Hello ဝါလုံးမင်္ဂလာပါဘောမချမ်းကနေကြိုဆိုပါတယ်ဆိုတော့ဒီနေ့ညကစားမဲ့ Champions League ပွဲစဉ်တွေမှာကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတဲ့ Bayern နဲ့ PSG တို့ရဲ့ပွဲလေပါတယ်ပေါ့နော်ဒီပွဲနဲ့ပတ်သက်ပြီးတော့ပွဲကြို30ချက်ဒဏ်ရာပြဿနာဘယ်သူတွေပွဲထွက်လာနိုင်ခြင်းရှိသလဲနှစ်သင်းရဲ့ form တွေဘယ်လိုရှိနေသလဲဒါလေးတွေနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးကြည့်အောင်ပါဆိုတော့နှစ်နာရီခွဲမှာတို့ရှင်ပိုင်ကစားကြပါမယ်ဆိုတော့ Bayern Munich က Bayern Munich ကိုကျွန်တော်တို့ PSG ကိုလက်ရှိ Champions League မှာထင်တယ်လို့ဟုတ်မနေဘူးဗျထားပါတော့Bayern ဆိုလို့ရှိရင်တို့ရဲ့ကျွန်တော်တို့ဒီ Bundesliga မှာဆိုလို့ရှိအဆင့်1မှာတို့က6မှတ်အသာနဲ့တို့ဖြတ်ထားတယ်ပေါ့နော်6မှတ်အသာနဲ့ဖြတ်ထားပြီးတော့တတော်ကိုအချီနီကောင်းတဲ့ performance ကိုတို့ညီနေရတယ်ဆိုတော့ဒီ Bayern Munich ကပြီးခဲ့တဲ့ October လဒီဗာလဲဘာစီလိုနာကို4-2ဆိုတဲ့ရလနဲ့ရှုံးနေအပြီးမှာနောက်ဆုံးပွဲစဉ်ဒီတောက်လျှောက်ဇက်တိုက်ကိုတို့နိုင်ထားတာเนาะဒါဟာတော်တော်ကောင်းတဲ့တုံ့ပြန်မှုလို့ကျွန်တော်ပြောရမယ်ပေါ့နော် PSG ဘက်မှာလည်းအဲ့လိုပဲပြည်တွင်းမှာအချိန်ကြီးကောင်းနေတဲ့တိုင်အောင်သူတို့နှစ်သင်းစလုံးက Champions League မှာတော့သူတို့တော်တော်လေးတိုင်ပတ်နေရတယ်။ Bayern Munich ဆိုလို့ရှိရင်ကျွန်တော်လက်ရှိအဆင့်7ခွန်မှာအဆင့်7ခွန်မှာ၄ပွဲကစားပြီးတဲ့နေရာမှာသူတို့နှစ်ပွဲနိုင်တစ်ရည်ပွဲမရှိဘဲနဲ့နှစ်ပွဲရှုံးထားတယ်။ Aston Villa နဲ့ Barcelona အသင်းမျိုးတွေကိုသူတို့ရှုံးထားတာ။ဆိုတော့အဲ့ဒီ၄ပွဲကစားပြီးတဲ့ချိန်မှာလည်းတိုက်စစ်က12ဂိုးရတယ်။ခံစစ်က9ဂိုးပေးရတယ်။ဒီ12ဂိုးရတယ်ဆိုတဲ့နေရာမှာ9ဂိုးကကျွန်တော်ဒီပထမအဦးဆုံးဒိုင်နမိုဇာဂရက်ကိုသူတို့တွင်းထားတဲ့ပွဲစဉ်ကဂိုးတွေပါကျန်တဲ့ပွဲတွေမှာတော့အလောက်ထိသူတို့ဂိုးတွေရမထားဘူးပေါ့နော်ဆိုတော့သူတို့လိုပဲကျွန်တော်ပို့ပြီးတော့ဆိုတာက PSG PSG က DRC Champions League မှာတတော်ကိုတိုင်ပတ်နေပြီးတော့အဆင့်25ကိုသူတို့ရောက်နေတယ်လေးပွဲကစားပြီးတဲ့အချိန်မှာသူတို့တပွဲပဲနိုင်ထားပါသေးတယ်တပွဲတည်းတပွဲရှုံးတဲ့ဒီတိုက်စစ်က2ဂိုးရတယ် sorry တပွဲတည်းနှစ်ပွဲရှုံးပေါ့နော်တိုက်စစ်က3ဂိုးပဲရပါသေးတယ်ခံစစ်က5ဂိုးကြီးပေးထားရတယ်PSG လိုအသင်းမျိုးက၄ပွဲကစားပြီးတဲ့အချိန်မှာတိုက်စစ်က၃ဂိုးပဲရသေးတယ်ဆိုတာတော်တော်ကြီးတော့ပြဿနာကြီးတယ်။နော်တော်တော်ကြီးပြဿနာကြီးတယ်။နီးပြတ်ဖြစ်တဲ့ Luis Enrique အနေနဲ့အဲ့လိုတိုင်ပတ်နေတဲ့နေရာမှာပဲကျွန်တော်လက်ရှိ Bayern Munich ရဲ့ကွင်းမှာသူတို့တွားကစားရမယ်။ဒါဟာတော်တော်ကိုမလွယ်တဲ့အနေအထားမျိုးပါ။နော်ဒါကြောင့်နှစ်သင်းစလုံးကတော့ပြည်တွင်းမှာအဆင်ပြေနေသည့်နေရာအောင်ပြည်ပသည့် Champions League ပြိုင်ပွဲတွေမှာတော့တော်တော်ကိုတိုင်ပတ်နေတယ်။ဆိုတော့ Bayern အနေနဲ့အင်ရှင်လေးဖြစ်တယ်ဆိုတဲ့အနေအထားမှာပိုကောင်းနဲ့စွမ်းဆောင်ရည်တွေပြပြီးတော့ကျွန်တော် PSG ကိုအနိုင်ယူနိုင်မလားပေါ့နော်ဒဏ်ရာပြဿနာတွေနဲ့ပတ်သက်လို့ကျွန်တော်ကြည့်ရင် Bayern Munich ရဲ့ဘက်မှာတော့ Joao Pelinha ပါဖို့မရှိပါဘူးဒါဒဏ်ရာပြဿနာကြောင့်သူလုံးဝလွဲချော်မယ်ဒါအပြင်လူငယ်တိုင်းစိတ်ကစားမလေးပြတဲ့ Matthias Delle ပြန်ပါလာဖို့ရှိတယ်တိုးတော်လည်းပဲအဲ့ဒီမတိုင်ခင်မှာတော့ပါနိုင်မပါနိုင်သူတို့ access လုပ်ရအောင်မယ်ဆိုတဲ့ပုံစံမျိုးကွင်းလယ်ကတကယ်အားကိုးရတဲ့19နှစ်ရွယ် German ကစားမလေးဒီ Pavlovic နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါဒီ Stanley 62ကတော့တန်ပြက်တနာတွေကြောင့်သူတို့ထပ်ပြီးတော့လွဲမယ်လို့ကျွန်တော်ယူဆတယ်အတိတ်ခေါ်ယူထားတဲ့ကျွန်တော်ဒါဂျပန်ကစားမဖြစ်သူအီတူလဲခံစစ်မှာပါနေဦးမှာကျွန်တော်မဟုတ်ဘူးပေါ့နော်ဆိုတော့ကွင်းလယ်မှာကျွန်တော်တို့ဒီကီမစ်နဲ့တွဲဖို့အတွက်လီယွန်ဂိုရက်စကာပါလာဖို့ရှိပါတယ်ပြီးခဲ့တဲ့အော့စဘက်နဲ့ပွဲမှာလည်းကွင်းလယ်မှာဂိုရက်စကာပါလာတာဆိုတော့အခါကျတော့ကွန်နာလင်မာတို့ကစားမမျိုးတွေလည်းကျွန်တော်တို့ရှိတယ်ဒါပေမဲ့လို့ဂိုရက်စကာနဲ့ကျွန်တော်တို့ဒီကီမစ်ပဲပါလာဖို့များပါတယ်ဒီနေရာမှာကနာဗရီတို့လိုကစားမတွေလည်းအရန်ကုန်ကနေပဲပါလာရတယ်ဆိုတော့အော့စဘက်နဲ့ပွဲမှာပေါ့နော်ဆိုတော့ဒီပွဲမှာပွဲထွက်လူစင်မှာပြန်ပါလာမလားကျွန်တော်ကြည့်ရမယ်ကင်စလီကူမန်တို့ဘာတို့ကိုကြော်ပြီးတော့ဆိုတော့ဟယ်ရီကိန်းကတော့အော့စဘက်နဲ့ပွဲမှာဟက်ထရစ်ရတယ်ဆိုတော့လက်ရှိချန်ပီယံစ်လိမှာဂိုးထက်သွင်းနိုင်မလားပေါ့နော်ဒါကြောင့် PSG ဘက်မှာတော့ဒဏ်ရာပြဿနာနဲ့ပတ်သက်လို့ရှိရင်လူကက်စ်ဟာနန်ဒက်စ်တို့ဂွန်ဇာလိုရာမို့စ်တို့ကင်ဘန်ပီတို့လိုမျိုးကစားမတွေကဒဏ်ရာပြဿနာတွေကြောင့်ကျွန်တော်ကလွဲတော့မှာပါနော်ဒါအပြင်နူနူမန်ဒက်စ်ကလည်းကျွန်တော်ပါဖို့အတွက်ပေါ့နော်ကျွန်တော် access လုပ်ရအောင်မယ်ပေါ့ဒါပေမဲ့ mandate တော့ပါလိမ့်မယ်လို့ကျွန်တော်ယူဆတယ်။ဒါကြောင့်ကျွန်တော်တို့ကြည့်ရင်ဘယ်လိုပြောမလို့ဒီနှစ်သင်းစလုံးကတော့ကိုစီတက်ကိုစီခံစစ်ပြဿနာတွေတိုက်စစ်ပြဿနာတွေနဲ့ကြုံနေရတာပဲ။ဒီနေရာမှာကျွန်တော်တို့အင်ရှင်ဖြစ်တဲ့ Bayern ရဲ့ဘက်ကတော့ဟိုကွင်းလေတချို့လောက်ကလွှင်းရင်ပိုကောင်းတဲ့လူအင်အားကိုသူတို့ပိုင်ဆိုင်ထားတယ်လို့ကျွန်တော်ပြောရမယ်။ဆိုတော့ Bayern ဘက်ကနူအာပွဲထွက်လာမယ်ပြီးလို့ရှိရင်နောက်တန်းလေးယောက်နေရာမှာ right back မှာတော့ကွန်နာလေမာကိုသူတို့ထည့်လာလိမ့်မယ်လို့ထင်တယ်ဆိုတော့ကွန်နာလေမာရှိမယ်ဥပမကန်တို့ရှိမယ်ကင်မင်ဂျီရှိမယ်ပြီးလို့ရှိရင်အဖွန်ဆိုဒေးဗစ်ရှိမယ်ပေါ့ဒါသူတို့ရဲ့နောက်တန်းဖြစ်နိုင်ခြေများပါတယ်ကွန်လေမာတော့ကင်မင်းနဲ့ဂိုရက်စကာပဲရှိတယ်ဆိုတော့သူတို့နှစ်ယောက်ကိုတွေ့ရလိမ့်မယ်တိုက်စစ်ကတော့ပြောင်းလဲမယ်မထင်ပါဘူးဟယ်ရီကိန်းကတိုက်စစ်၃ယောက်တန်းနေရာမှာဒီမူစီယာလာကနံပါတ်10နဲ့ဒါအူလီစီကနာဘရီဆိုပြီးတော့ပါလိမ့်မယ်လို့ကျွန်တော်ယူဆတယ်ကင်းစလီကူမန်တော့အရန်ကုန်ကိုရောက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ PSG ရဲ့ဘက်မှာလည်းကိုသမားဒွန်နာရူမာရှိမယ်ဆိုတော့ခံစစ်မှာဆိုလို့ရင်ဟာကီမီတို့မာကွင်ဟိုးစ်တို့လူကစားမတွေပြုရှင်ပါချိုတို့ပြုရှင်နူနိုမန်ဒက်စ်ပါလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့အမ်မရီတို့ဘီတင်ညာတို့နော်ပြုရှင်ဂျောင်နီဘက်စ်တို့ရဲ့ကွင်းလယ်ပေါ့ဗျာတိုက်စစ်ကတော့အဆန်စီကိုထားကစားလာလိမ့်မယ်လို့ကျွန်တော်ယူဆပြီးတော့ဘရက်ဒလီပါကူလာနဲ့ဒမ်ဘီလီတို့ကတောင်းပန်ပေါ့ဒါဟာဖြစ်နိုင်ရည်အများဆုံး PSG ရဲ့လူစင်းရင်းပဲဒီနေရာမှာ
ကျွန်တော်တို့ဒီ PSG ကွင်းလယ်ကတော်တော်လိုတော်တော်ကို balance ဖြစ်တဲ့ကွင်းလယ်လို့ပြောရမယ်နီးစနစ်ပိုင်းအရာဒါပေမဲ့ physical ability ပိုင်းအရာကျတော့သူတို့ဟာတော်တော်လေးကိုအားနေပါတယ်အာဆင်နယ်ကိုသူတို့ဒူးစီးနဲ့ရှုံးကြတဲ့ပွဲစဉ်မှာဆိုလို့ရှိရင်ကျွန်တော်တို့ကောင်းကောင်းတွေ့နိုင်တယ်ပေါ့နော်သူတို့စီမှာဘောလုံးရှိတယ်ဆိုလို့ရှိရင်တော့ PSG ကွင်းလယ်က Nivas တို့ပေါ့နော် Emery တို့ Bidinha တို့ရဲ့ကွင်းလယ်ကတော်တော်ဘောလုံးလူယူနိုင်မှုမလွဲပါဘူးဒါပေမဲ့လေလို့ကျွန်တော်တို့ပေါ့နော် physical ability ပိုင်းအရာရှင်ကြပြီးဆိုလို့ရှိရင်ဘာမှန်ဘောလုံးကင်ထားတာကလွင်ရင်တခုခုလုတ်ပြနိုင်ဆိုရင် PSG ကွင်းလယ်မှာမရှိတော့ဘူးဆိုတော့ကျွန်တော်တို့ဒီ Bayern Munich ရဲ့ကွင်းလယ်ကိုကျွန်တော်တို့ကြည့်တော့ Kimmich လိုမျိုးကျွန်တော်တကယ်အရန်ကောင်းတဲ့ကွင်းလယ်ကစားမတယောက်ပါတယ်လို့ Goretzka လိုမျိုး physical ability တော်ကောင်းတဲ့ကစားမတယောက်ပါတယ်ဒါအပြင် Musiala လိုမျိုးကျွန်တော်တို့ပေါ့နော်နှစ်ယောက်သုံးယောက်လောက်ကိုကျွန်တော်တို့ဒါ AACD ကြော်ဖြတ်သွားနိုင်တယ်ကျွန်တော်တို့ဒါဟိုကစားမတယောက်လည်းကျွန်တော်တို့ပါနေတယ်ဒါဒါကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင် PSG ကွင်းလယ်ကပွဲကိုထိန်းချုပ်ထားနိုင်ဖို့ဆိုတော့ကထင်သလောက်ထိကျွန်တော်တို့မလွယ်ပါဘူး။ဒါအပြင် PSG ရဲ့ပြဿနာကဘာလဲဆိုတော့သူတို့ရဲ့ခံစစ်မှာပါချိုရူပါတို့ကအဆင်မပြေဘူး။ဒါအပြင်ဂိုသမားဒွန်နရူမားကလည်းတော်တော်ကိုဘယ်လိုပြောမလဲ Champions League မှာတော်တော်ကိုတိုင်ပတ်တဲ့ဂိုသမားတွေမှာကျွန်တော်တို့ပါတယ်။ဆိုတော့နိုင်ရဖို့လိုနေတဲ့ Bayern Munich ကအိမ်ဝင်းမှာလည်းကစားရအောင်မယ်။ Champions League မှာလည်းဒီတက်ပူကောင်းတဲ့ performance တွေပြဖို့လိုတယ်ဆိုတော့ကျွန်တော်ထင်တယ် Bayern ကတော့ဂိုးမပြတ်တောင်မှ PSG ကိုအိမ်ဝင်းမှာနိုင်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်။ PSG ဟာဒီ Champions League မှာတော်တော်လေးတိုင်ပတ်နေပါတယ်။နော်ဒါအပြင် Bayern Munich ရဲ့နောက်ဆုံးထားပါတော့ပြိုင်ပွဲစုံ6ပွဲကိုကျွန်တော်ကြည့်6ပွဲစုံနိုင်ထားတယ်။ PSG ရဲ့ဘက်ကတော့ပြိုင်ပွဲစုံနောက်ဆုံး6ပွဲမှာသူတို့4ပွဲနိုင်တပွဲတည်းတပွဲရှုံးဆိုတဲ့ရလက်ကိုသူတို့ပိုင်ဆိုင်ထားတယ်။ဆိုတော့ပြည်တွင်းမှာဘလောက်ပဲအချင်းကြီးကောင်းကောင်းပြည်ပဥရောပပြိုင်ပွဲမှာဆိုရင်တော့လက်ရှိဘိုင်ယန်ဟာပို့ပြီးတော့ဒါပိုကောင်းနေတဲ့အနေအထားမျိုးပါ။အဲတော့ကျွန်တော်ကတော့ဘာလို့ဒါ PSG အနေနဲ့ဘလို့အချင်းကြီးပဲဖြစ်ဖြစ်ဘိုင်ယန်ကိုအဝေးဥက္ကမအနိုင်ရဖို့ဆိုတာတော့အဝေးကြီးလို့ကျွန်တော်ယူဆတယ်။နှစ်ဂိုးတစ်ဂိုးလောက်နဲ့ပဲဘိုင်ယန်မြူးနီးရဲ့ဘက်ကကတ်နိုင်သွားလိမ့်မယ်လို့လည်းကျွန်တော်ထင်တယ်။ဆိုတော့ညီကတို့ရောဘလို့မင်းကြလဲဒီပွဲမှာဘလို့ရလက်တွေထွက်ပေါ်လာမယ်လို့ထင်ကြတယ်ဆွေးနွေးကြပါဦး။ကြည့်ရှုပါပေးတဲ့ညီကများအလုံးကိုကျေးဇူးများကြီးတင်ပါတယ်။